ချမ်းသာဆုံးသောကြွယ်ဝမှုကဉာဏ်ပညာအတန်မာဆုံးသောလက်နက်ကတော့စိတ်ရှိသီးခံမှုအကောင်ဆုံးသောလုံခြုံရေးကတော့ကိုယ့်ကိုယ်ကိုယုံကြည်မှုအထီရောက်ဆုံးသောအားစေကတော့ကိုယ့်ရဲ့ရည်မှုတွေထူးဆန်းတာတစ်ခုကအဲ့ဒီအရာတွေအလုံးလူတိုင်းအလကားရနေကြတယ်ဓာတ်ပုံ negative တခုကကောင်းနဲ့လှပတဲ့ပုံပေါင်းများစွာကိုထက်ခါထက်ခါမရည်တွက်နိုင်အောင်ရိုက်ထုတ်နေတယ်လို့မကောင်းတဲ့အတွေ့အကြုံကလည်းကောင်းတဲ့ရလက်တွေရအောင်ထက်ခါထက်ခါခဏခဏထုတ်ပေးနိုင်တယ်လူကောင်းတယောက်နဲ့မိတ်ဆွေဖြစ်ရခြင်းကကြံမင်းတစ်ပင်နဲ့တူတယ်ချိုးဖြက်ခုတ်ထစ်အည်ညစ်ထုထောင်းနေလေအမြဲတမ်းအဲ့ဒီဂျမ်းမင်းကချိုးနေတာပဲအောင်မြင်မှုဆိုတာအလုတ်ကြိုးစားခြင်းလို့နာမည်တက်ထားတဲ့ဘိန်းနေနဲ့ဆင်ထားတဲ့ယင်တစ်ခုပဲယုံကြည်မှုလို့အမြည်တက်ထားတဲ့ဓာတ်စီမထည့်ရင်တော့ခီးစဉ်ကဖြစ်နိုင်မှာမဟုတ်ဘူးဘိုင်ဝန်ကဝန်ဆိုတာကြားဘူးလားတခုဝယ်တခုရပေါ့ဒေါသကိုဝယ်လိုက်ပါအက်စစ်တွေ free ရလိမ့်မယ်မနာလိုမှုတခုကိုဝယ်လိုက်ပါခေါင်းကိုက်တယ်ဆိုတာတွေ free ရလိမ့်မယ်စိတ်ဖိစီးမှုတွေကိုဝယ်လိုက်ပါသွေးတိုးတာကို free ရလိမ့်မယ်အဲ့လိုမဟုတ်ဘဲယုံကြည်မှုဆိုတာတွေကိုဝယ်လိုက်ပါကောင်းတဲ့ပေါင်းတင်ဆက်ဆံမှုတွေရမယ်လေ့ကျင့်ခန်းလုပ်ခြင်းဆိုတာကိုဝယ်လိုက်ပါကောင်းတဲ့ကျန်းမာရေးကိုအလကားရမယ် free ရမယ်ရိုးသားမှုကိုဝယ်လိုက်ပါကောင်းမွန်တဲ့အိပ်ဆက်ခြင်းကို free ရနိုင်မယ်အချိန်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်စောင့်နေရတဲ့အချိန်မှာအချိန်တွေကနေတယ်နောက်ကျတဲ့အချိန်မှာအချိန်တွေကမြန်တယ်ကိုဝမ်းနေနေတဲ့အချိန်မှာတည်လောက်အောင်ခံစားရတယ်ပျော်နေတဲ့အချိန်မှာအချိန်ကတူတောင်းလုံးတယ်နာကျင်တဲ့အချိန်မှာအဆုံးစားမဲ့တဲ့ခံစားချက်တွေခံစားရတယ်။ပြင်းရည်နေတဲ့အချိန်မှာအချိန်ကရှည်လျားလိုနေ။ဒီတော့အချိန်ဆိုတာကကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့ခန္ဓာကိုယ်အခြေအနေပေါ်မှာမူတည်ပြီးတော့မှဆုံးဖြတ်ချက်ချထားတာပဲ။ပြောအောင်အမြဲတမ်းနေကြည့်လိုက်စမ်းပါ။အချိန်တွေကတာပါပဲ။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူယူမြတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပြည့်ပြည့်ရှင်ရှင်နဲ့ဖြစ်တတ်ရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုကြားစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့ကိုယ်ကျန်လေးအောင်ပါခင်ဗျာ